咋变？这皮都别再拨我雷劈了吧？再拨雷劈了。啥嘞？我是这样的。那我操，让你留着呢，我要你留着。有那木啦不的？看木啦。有那木啦，好好的，就让你留着吧。打五百钱嘛的。OK， 你留着嘛。不要你留着。好。不丢垃圾这样呀？这大概留着的才搞得秋不？不老 energy 呢？对，腊八节的秋节啥的，这个腊八节能煮垃圾，米垃圾，啥都嘛。那你把这个药用米来打，不对吗？现在不会嘞，人家另外在问我嘞，这大概问我嘞，这不哪里来气的家？我这个地药药多嘛，好货三年要挂，就能入万不能过了。这里我们今天出去没拉的，那么的很奇怪呢。小雨这个天气吧，这几个天气没玩是那么奇怪呢。这个恐怕没有想要再回来。那个啥呢，把这个雪明天这个山里要加，把这个那气都拉完了。一度也在过呀，把脚底硬，后面恐怕要那个嘞，没拉力的。一度脚里能拉力的。也在过年年，别忘了。也在过呀了。年末比较了。OK。那年末比较了，下午的时候没有。OK。像那肉嘛，这边。就压下来了。好个，那大家我讲了是吧？就压在中间的那几个。好个，昨天就压在中间的表表吧。昨天就压在中间了。阿里，三个幺，然后张文熙的又来安那班，突然安那班的，第六六到古日来的样子。今天在哪一幺拉也拉比较，孙女来娃都跑了。呀哇，啊哇，那哪一个恐怕住了？恐怕没得什么多大跑的，什么地方？没多少就表了吧？恐怕住了，你在哪一幺？คุมมาดูลาเดียวจะมาทนายเจอวะดิโอเคโอเคยาวมาตัวเอาจะมาดีดีแล้วยูนี่มือว่าญาติเลยยาวเลยดิอืมถ้าเจ้าญาติเลยยาวแต่ก็ไม่ใช่นะถ้าเจ้าญาติเลยยาวเลยลงยงเยอะโอเคลงยงเยอะตัวเราดูเล่มมาถูกกันเนี่ยพอมาช้าช้าลงได้เลยสิช้าลงเลยสิช้าลงเลยช้าลงเลยก็จะมาดีดีลูกกาวไปบุลาตัวมดคู่คู่ลูกดูดิคู่มีคู่กาวไปบุลาเจ้าลูกไม่ยาเลยเนี่ยอ๋อลุงมือดีดีลูดูดีดูเว้นนั่นยาได้พวกเจ้าลูกเราชีบาเลยดีนี้อาเส้นมีเป็นกี่เดียร์มั้งพอจันทร์เราได้ตั้งมันยาชีเอามาแต่ตั้งมันเส้นนี้นี่แกลุงยงเยี่ยนี่พอกี่อ่ะลุงยงนี่สอดจันทร์เราไม่ได้ชีนดีดีลูดูตัวละกงมีตะคุตัวละไอ้ตะคุนักคุเวชีเลยยังไม่เชี่ยงกงมีตัวละมาหกดีดีลูดูตัวละมาหกยี่สิบปกุฎอ๋อโอเคยี่สิบปกุฎโอเคเอาสุดจันทร์น่าเลยดีโอเคเราเกิดอะไรขึ้นเลยเราจะน้องดีดีดูเนี่ยก็ปุ่นเล่นมาวะคิดยาวมาวะยิ่งคิดได้ลองพูดออกมาเอาเด้อดีดูยาได้พออาบยาละสุดอารมณ์ขี้โมเนี่ยยิ่งจีเลยสุดจะน้องเล็กขึ้นมาละมาในงานยาได้พออาบยาละสุดโอเคเล็กขึ้นมาดีสิวะโอเคทำให้เรามาดีดีมาดูกันเดี๋ยวว่าตัวเราไม่ยิ่งจีอยู่กันนับปุ่นเนี่ยเดี๋ยวว่าตัวไม่ยิ่งจีอยู่จะน้องกูน่ะบริวารพี่อะไรมาดีมันเนี่ยสกัดเต็มพี่อ่ะอ๋อชีดีบาร์เลยที่ดูแล้วก็โกนลงยองเลยดีจังพ่อจันทร์เราจองเลยอารมณ์ชูใจเลยที่ดูแล้วก็ยองเลยที่ดูแล้วเราตู้ดีเลยใช่ไหมนี่มาที่ดูแล้วแต่สาระรัวตู้ปงแต่ละจุดนี้ที่ดูมาจองเลยต้องเปลี่ยนลมยาวที่ดูว่าดีได้ท้าวท้าวจังแล้วเราชิดเอาจันทร์เราที่ดูวันนั้นเดียวที่ดูวันนั้นเดียวเจ้าวดีโอเคทุกเราจันทร์เราลาจีเลยนะลาลีลาเลยคิดยองสินเดียวมาเจ้าอุ้ยสมุยกอมดีชิวจันทร์เราพาไปเปล่าอินเตอร์เรกรูปเรายังมาเข้าไปเนาะเราจันทร์เราบุกบ้านสาวยัดไปดูยัดไปเยอะมาในงานยัดไปเยอะดูสองเจ้าตัวจันทร์เราชูสุดทีแรกกับพี่ดูดูแบบนี้ทีแรกกับพี่ดูดูแบบพี่พี่ดูแต่พอเห็นต้องเปลี่ยนบุ๋มแต่คนนี้จะนอนลีลาพี่ดูคิดย้อนสนิทย้อนมาพี่ดูแต่พอพี่ได้กุญแจหน่อยแล้วลุกลุกเลยแล้วพี่ดูแบบกับป่าเลยจะนอนรีสอร์ทลงมาลงน้องก็บอกอย่างนี้ใช่ไหมนะแล้วก้องตัวดูจังอ่ะดีจังก้องตัวดูจังก้องลุกไปดูดีจังเนาะยิ่งคิดย้อนสนิทย้อนปุ๋มนั้นเราตัดชูดูตัดลุกลุกไม่เอาโอเคลุกตาบุดูแล้วโอเคตาบุแล้วจะนอนรอเราคิดย้อนสนิทย้อนเลยย้อนมาพี่ดูจีเดียวลาบุดูแล้วเนี่ยดูดูยิ่งชาวลุกแล้วจะจะนอนเส้นละอาจจะนอนไม่ดูนอนเส้นละจะนอนไม่ดูคิดย้อนสนิทย้อนเลยไม่ดูคุณเห็นไหมมาดูได้จ้ะมาดูจ้ะอู้อะไรสิฉันรู้ว่าเราคุยเรื่องมีเดียดีกว่าคุณวิวยอดทีวีสเตชันเนี่ยเราย้อนเสียแล้วฉันรู้แล้วมาตอนนี้งานเราเรื่องมีเดียแล้วมาดูได้จ้ะเซียนแอนบาร์เลยมาดูจ้ะเซียนแอนเราเซียนเราไม่รู้จ้ะมาดูจ้ะมาดูจ้ะมาตอนนี้งานเราเรื่องมีเดียแล้วเซียนแอนเป็นว่าในงานเราพูดตรงดีมาดูจ้ะมาดูจ้ะย้อนในทางไหนย้อนในทางไหนคุณว่าไปในทางไหนในทางไหนมาตามสื่อไปมีว่าสภาพนิยมสุดตอนนี้คุณว่าตอนนี้มีกี่เจ้าเนี่ยโอ้ยูนี่มูนี่เนี่ยยังมูวิมีวิมีสุดเลยอุปชีเดียร์พี่สินเนี่ยปัตตาลูกีจวาร์ดัสเนี่ยเราดูว่ามีเหมือนกันนะคือมีอะไรจะมาแก้ไขดี
ရဲမှုအနေနဲ့ဒီ12ယောက်ကဘောဘယ်လိုမြင်တယ်လဲဒီ12ယောက်ပေါ်ကျွန်တော်အမြင်ဘယ်လိုမြင်လဲဆိုရွာသားတွေလို့မြင်တယ်ဟုတ်ကဲ့ရွာသားတွေလို့မြင်တယ်ဒီနေရာမှာနေတဲ့ရွာသားတွေလို့မြင်တယ်သူတို့ကိုတက်ဆိုင်ရာတောင်းအောင်ရှိတဲ့သူတွေကဒီနေ့တနားရီအရောက်ဘယ်ကြောင်းရလဲခေါ်တယ်လို့မျိုးလည်းမပြပြလားသူတို့နဲ့ပတ်သက်လို့သူတို့ရွာမှာမပြေလည်တာလေးတွေရှိတယ်ဟုတ်ကဲ့နော်အဲ့တော့အကြောင်းအရာတော့မသိပြေဆုံးဆွေးနွေးဖို့ဆိုပြီးတော့ဆရာဦးချိုရီမှုရဲ့မျိုးနဲ့ဦးချိုရီမှုရဲ့လွတ်တော်ကိုယ်စားလှယ်ကြီးရဲ့ခေါ်ရတယ်တရားဝင်ပတ်သက်ဆင့်ခေါ်တဲ့စာကိုမျိုးနဲ့မဖတ်ပြပြလားဆင့်ခေါ်တဲ့စာဖတ်တယ်ဘာလို့ဆိုဟိုမှာလက်မှတ်ထိုးခိုင်းတဲ့စာလေးဖတ်ပြပြလားဘာအကြောင်းအရာပါလဲဆိုတာလက်မှတ်ထိုးခိုင်းတဲ့စာမှာအကြောင်းအရာပါလဲဆိုကျွန်တော်အတိအကျမသိဘူးအတိအကျမသိသေးဘူးဆိုရင်မျိုးနဲ့မှုအနေနဲ့မှိုင်းမှိုင်းကျတိပြပြောလို့ရအဲ့ဒါကျွန်တော်မသိဘူးကျွန်တော်ပြောပြမယ်သူတို့ကတနာရီဆင့်ခေါ်ထားတာပဲကျွန်တော်သိဟုတ်ကဲ့ဘယ်သူကဆင့်ခေါ်တာလဲမသိဘူးအုတ်ချွေမှုလားမြို့နယ်အုတ်ချွေမှုမြို့နယ်အုတ်ချွေမှုလက်မှတ်ထိုးထားတယ်ဟုတ်ကဲ့အဲ့ဒီအုတ်ချွေမှုလက်မှတ်ထိုးတဲ့စာကိုဖတ်လိုက်ရတဲ့2ယောက်လောက်ကျွန်တော်ခေါ်ပြောပြမယ်ဆိုမြို့နယ်မှုယူမလားတော့မသိဘူးဘာရေးထားလဲဆိုတော့ကျွန်တော်ပြောပြလို့ရတယ်တော့မြို့နယ်မှုအနေနဲ့ဘယ်သူကရက်ပေးမလဲဘာစာရေးလဲကျွန်တော်ခေါ်ပြောပြမယ်ခေါ်ပြပြမိလိုက်လာခဲ့ပါအောင်နေဒီသူကတော့ဒါဖြစ်ကျွန်တော်ယုံကြည်ပါတယ်ကျေသောတာမျိုးလက်မှတ်ထိုးချင်းစာမှာဗာရေးတာပြောပြတယ်ကျွန်တော်တို့ပထမ6လဆောင်ကအလွတ်မှာကျွန်တော်တို့12ယောက်လက်မှတ်လာထိုးပိုင်းဟုတ်ကဲ့ဟုတ်ကဲ့ခဏလေးခဏလေးဒီပြဿနာကျွန်တော်မရှင်းဘူးမြို့နယ်မှုလေကျွန်တော်ရန်ကွာမြို့နယ်မှုခေါ်လာမှာဒီဒေသမြို့နယ်မှုဒီဒေသမြို့နယ်မှန်တယ်ပြည်မှုကြောင်းနဲ့ပတ်သက်တဲ့ကိစ္စကျွန်တော်ရှင်းမယ်ဟုတ်ပြီနော်လုံခြုံရေးတရားဥပဒေစိုးမိုးရေးကိစ္စကျွန်တော်ရှင်းတယ်ဟုတ်ကဲ့နော်လုံခြုံရေးအုတ်ချွေအုတ်ချွေပါဟုတ်အဲ့ဒါအုတ်ချွေမှုနဲ့ကျွန်တော်တွေ့ကင်ပေးပါအဲ့ဒါဆိုအုတ်ချွေကမရှိဘူးလေဒီထဲမှာပတ်တော်မှာလည်းရလာတယ်သူကိုယ်တိုင်ဘာလို့ချိန်တာသူဘာလို့မရှိတယ်လဲသူ့တွေ့ဖို့လာတယ်လေပတ်တော်တော်မှာချိန်တာဒီမှာချိန်တာမဟုတ်တွတ်တော်ကိုယ်စလဲတွေရောချိန်တာတွတ်တော်ကိုယ်စလဲတွေလက်ဖို့မှာစောင့်တယ်ခင်ဗျာအုတ်ချုပ်ရေးမှုလက်ဖို့မှာစောင့်တယ်စားပဲချိန်ရတာလည်းမင်းစားကျွန်တော်တို့မနဲ့မိုးလင်း6နိုင်ကတော့အဲ့ဆက်လာစားပဲအဖြစ်တော့တာပို့တယ်ကျွန်တော်ဆက်လာပလေးပါဘာဟုတ်ကဲ့ဟုတ်ချင်တယ်ဟုတ်ချင်တယ်နံပါတ်ထိုးဆိုတော့ကျွန်တော်တို့ဘာမဆုပ်ဘူးဟုတ်ကဲ့နံပါတ်ထိုးပါတော့ဘုမအုတ်ချွေရေးပိုင်းဆိုင်ရာရဲ့ကောင်းကြီးဆိုကြီးဟာလဲအုတ်ချွေရေးချက်ကနေပြီးတော့စီမံခန့်ခွဲနဲ့ပြည်ပြည်ထုံးမှာတာဝန်ရှိတယ်အုတ်ချွေရေးပိုင်းလုံးချင်လို့ငါလည်းမဆိုင်ဘူးမျိုးလို့မရဘူးတာဝန်ရှိတယ်ကျွန်တော်တက်မလို့သားဟုတ်ပြည်မှုရောင်းပိုင်းဆိုင်ရာနဲ့ပတ်သက်လို့ရာဇဝတ်ကြောင်းပိုင်းဆိုင်ရာပြည်မှုကြောင်းပိုင်းဆိုင်ရာလုံခြုံရေးတရားဥပဒေကိုလက်မှတ်လိမ်လည်ထိုးခိုင်းတာပြည်မှုကြောင်းနဲ့မသက်ဆိုင်ဘူးလားဘာမှမပါလေပလင်းဆောင်ရဲမှာထိုးခိုင်းတာဘာလို့ထိုးခိုင်းလဲဘာလို့နင့်နာတဲ့သူကလာပြီးတော့ပြောအခုဒီမှာလေးပြောနေတယ်ကျွန်တော်ကတော့လာထိုးခိုင်းတယ်ကျွန်တော်ကနင့်နာတယ်ဘာမှမလူကနင့်နာလို့ရဲမတိုင်နေဘူးဘာမှလည်းမသိဘူးမတိုင်သေးဘူးလေအခုကပြောရတာဒီလူတွေခုကအခုသတင်းပို့နေတယ်လေမြို့နယ်မှာနားထောင်ပေးရမတောင်းဝန်ရှိတာဗောမှန်ကြီးမှန်ကြီးရောဆုံးပြမှာဆုံးပြသူတို့ပြောဖြစ်ဒီလူတို့ကအမှန်တရားတိုင်းပြောတယ်လို့ကျွန်တော်ကဟုတ်ကဲ့ဘာမှလည်းမသိဘူးကျွန်တော်လည်းဘာမှမသိဘူးဆိုတာတော့မပြောနဲ့လေစာဖတ်တဲ့သူဆိုရင်စာတွေကပါတဲ့အကြောင်းအရာသိမှာဗောကျွန်တော်တစ်ချက်ပြန်ပြောတယ်ကျွန်တော်တစ်ချက်ပါဘာမှအကြောင်းအရာမပါဘူးဟုတ်ကဲ့ဟုတ်ချေမှုရဲကကိုယ်တိုင်လာဖို့တာဟုတ်ကဲ့မူဝင်ဟုတ်ကဲ့အာယူဝင်ကြောင်းလည်းကိုယ်တိုင်လာဖို့တာတော့လက်မှတ်ဆိုတော့ကျွန်တော်တို့စာဖတ်ထိုးလိုက်သလားမထိုးလိုက်ဘူးလားမထိုးဘူးကျွန်တော်စနေရောက်ပြီဘာလို့မင်းနဲ့6နာရီကြီးကစာရတယ်လို့ပြောလဲခဏတော့ဟမ်ထိုးလိုက်လားထိုးလိုက်လားလက်မှတ်လာထိုးခိုင်းတာကိုယ်တိုင်လာထိုးခိုင်းတာကစားကပါပြောလဲမင်းတို့ဒီမှာနဲ့လက်မှတ်ထိုးပြီးနေမင်းတို့စနေရောက်နေဘာကြောင့်လဲထိုးရမလဲဆိုတော့ဘာကြောင့်လဲတော့မသိဘူးစာဖတ်ကြည့်တော့ကျွန်တော်တို့အဲ့မှာအကြောင်းအရာဘာမှမပါဘူးဘာလို့ဒီလိုပဲမှာလဲရှိတယ်ဒီထဲမှာဟုတ်ကဲ့ထိုးကြောင်းလေးခုနကပြောင်းလိုက်ဟဲ့နောက်ဘုန်းလာတော့ပြောင်းပါပါตัวยาก็ตัวยาบาลุเปลี่ยนตัวเลยตื้อจริงเนี่ยหลูลาเลยตัวบาลุเปลี่ยนตัวเลยตาวันชื่อเนี่ยหลูโอชุยสิกไซต์ดาผ่องแมมแมกันยินซันเยอะมาเว้ยโหโหดเนาะไซต์ดาผ่องแมมแมกันตัวยินซันเยอะเนาะเนาะยินซันยินซันเราก็ยินซันเยอะหลูลาเลยดิดิหลูตัวแบบอ่ะตัวบาลุยินซันเยอะแม้ถัดตัวเลยทีนี้เนี่ยสระแล้วตัวดาดิเราเจออัจฉะเลยอกุสุตัวมั้ยมีมวยดาเราไม่ถูกอไมค์ก็ซะปัดตะมีหลอมมาซุโลปัดตะมีไม่หลอมติติเล่อไมค์ก็เราชินอ่ะเลยดิดูนี้เนี่ยအဲ့ဒီလူရဲ့ပြည်သူဘက်ကကာကွယ်ပြီးတော့မတရားလုပ်တဲ့လူကိုဖောက်ထုတ်ပြပါပြည်သူလူတို့လက်မှတ်လိန်ထိုးခိုင်းတဲ့အကြောင်းအရာတွေလက်မှတ်ကျောင်းကိုဖျက်ဆီးပါမယ်ဆိုပြီးအတင်းဝန်ခံကတိထိုးခိုင်းတဲ့အကြောင်းအရာတွေအခုပေါ်လာတယ်ရှင်းလို့မသိဘူးဖျက်ဆီးပါမယ်ဟုတ်ကဲ့နောက်လို့စာရေးထားတယ်ခင်ဗျာထိုက်ရိုက်ပြီးတော့ကျွန်တော်စနေရောက်ကဒီကျောင်းကိုဖျက်ဆီးပါတယ်ဆိုပြီးတော့အိုက်စာတန်းပါလာတယ်ကျွန်တော်တို့ရောင်မီရဖောက်ကိုတိုင်ကိုကျွန်တော်တို့အိုက်စာဖက်ပြီးတော့သွားပြောတယ်ကျွန်တော်ရောင်မီရဖောက်ဒီကျောင်းကိုရောင်မီရဖောက်လည်းကငါသူကဒီတက်ချက်တီးကိုသွားတယ်ဗျာတက်ချက်တီးမသွားနဲ့ဘယ်လိုမှလည်းသွားတနည်းလုံးမှတက်ချက်တီးသွားတော့ရောင်မီရဖောက်နေမှာမရှိဘူးဘာမှလည်းကျွန်တော်ချက်ချင်းသွားနောက်ကကြမ်းသွားအဲ့လိုပြောတယ်ဟုတ်ကဲ့အဲ့လိုဖြစ်နေပါလားအောက်ရှိမှာအဲ့မှာတေးလို့တိုင်လာတာမြို့နယ်မှုလို့အနေနဲ့ပြောအုပ်ချုပ်တဲ့လူကတေးလို့အုပ်ချုပ်တော့ကျွန်တော်ပြောမယ်လေဟုတ်ကဲ့စာချင်းမီမရောက်ဘူးနော်ဟိုဟိုလေခေါ်ဆိုအချင်းအကြောင်းရင်းကိုရှင်းရှင်းလင်းလင်းပြည်သူလူထုမသိဘူးနောက်လက်မှတ်လာထိုးခိုင်းတဲ့လူခုထိတ်တိုက်တွေးဖို့ရင်ဆိုင်မှုလာတော့ချောင်ပြေးတယ်သူမှန်တယ်ထင်သူအနေနဲ့ရင်ဆိုင်တော့တစ်ဖက်ဌာနပဲဟုတ်ကဲ့တစ်ဖက်ဌာနတော့မဟုတ်ပါဘူးပြည်သူလူထုဘယ်လောက်ဘယ်လောက်မှန်တယ်ဘယ်လောက်မှန်တယ်ဆိုတာတော့သူတို့ပြောတာဘယ်လောက်မှန်တယ်လဲတစ်ဖက်ကလိုရကဘယ်လောက်ထိအားနည်းချက်တွေရှိသလဲဆိုတာတော့ဒါပေါ်လာမှာပေါ့ဒါဆက်လက်စုံစမ်းဖို့လိုလိမ့်မယ်ဘာလို့ဆိုမီဒီယာအကုန်လုံးကဒီအကြောင်းအရာမနေ့ကစတင်မှာမြို့နယ်မှာတာဝန်ရှိသွားတယ်
ဟာဟိုတို့တမနဲ့တည်းတွေ့သွားတာဟုတ်အဲအိုချိုအိမ်မူကျွန်တော်မတွေ့ရဘူးလीအဲအိုချိုအိမ်မူနဲ့ပတ်သက်တဲ့ကိစ္စဝေးတာလीအိုချိုအိမ်မူကကြေးရွာအိုချိုအိမ်မူနော်ကြေးရွာကမြို့နယ်ရောမြို့နယ်အိုချိုအိမ်မူတွေ့ကြပန်းတော်တော်သွားလीဟုတ်ပြန်ရောက်ဝင်မယ်အခုဒီကြေးရွာအိုချိုအိမ်မူတွေ့ကြတယ်ဘာလို့ဆောင်ပြေးသွားလဲသူကမသိဘူးကြေးရွာအိုချိုအိမ်မူကျွန်တော်မသိဘူးဟုတ်ကဲ့ဒါကြေးရွာအိုချိုအိမ်မူမခေါ်ပဲမြို့နယ်မူဒီကိုပဲရောက်နေတယ်ဘယ်လိုရောက်လာဟာမြို့နယ်မူလीသူတို့နေရာလမ်းပြမှာမြို့နယ်မူလို့တိမှာပေါ့ကြေးရွာအိုချိုအိမ်မူမသိဘူးဆိုတော့မြို့နယ်ကစမ်းမှုလေအဲ့နယ်မြေကစမ်းမှုဟာဟုတ်ကဲ့စမ်းမှုမြို့ဘယ်ရောက်သွားလဲကြေးရွာအိုချိုလည်းတော့တို့ရအခုတော့မတို့ဟုတ်ကဲ့ကျွန်တော်တို့တရားဥပဒေစိုးမိုးရေးလာပြီးပြောဆောင်ဟုတ်ကဲ့ပါကျွန်တော်တို့ကလည်းအေးချမ်းသာယာရေးတရားဥပဒေစိုးမိုးရေးငွေဝတ်ပြည်ပြားရေးနော်အားလုံးအတွက်ကျွန်တော်တို့ဆောင်ရွက်နေပါတယ်ဆိုတာရေးတရားဥပဒေမှန်းတို့ကိုယ်တိုင်ကတော့ဒေါနာစုကြီးကိုတရားစင်းတည်ငြိမ်နေတရားဥပဒေစိုးမိုးရေးကော်မတီဥပဒေဆိုတဲ့ဒေါနာစုကြီးကိုဒီအနားအနေထားပါစေလုတ်ပိုင်ကျွန်တော်တို့လုတ်ပိုင်ကိုတရားဥပဒေစိုးမိုးရေးအတွက်ဝိုင်းပြီးတော့ပြီးပေါင်းဆောင်ရွက်ဟုတ်အဲ့တော့ဒီကပြည်သူရတပ်ဖွဲ့တွေအနေနဲ့လည်းပေါ့နော်ပြည်သူဘက်တော်သားတွေဒီပေါ့ပြည်သူခွန်လာတာလေးစားပြီးဒီလိုကရက်တည်ပြီးတော့ကျွန်တော်တို့တောင်းဆိုကျွန်တော်တို့အားလုံးမှန်ကန်တဲ့ဘက်ကမျက်မျက်တာတာနဲ့ဥရည်နဲ့အမူရက်တည်ပြီးဟုတ်ကဲ့ပါရောစရာတော့လူကြီးတယောက်ကိုကာကွယ်ရောက်နေဆိုပြည်သူရတဲ့ဘက်ကျွန်တော်တို့တောင်းဆိုတာပြည်သူလူထုမှအခုလိုမတရားဆားရွက်ပြောင်းနေလက်မထိုးခိုင်းတာကိစ္စရှိတယ်ကျောင်းချင်းရမတိပဲနဲ့စင့်ခွန်ခန်းတဲ့ကိစ္စလည်းရှိတယ်။နောက်ဆုံးကိုယ့်လယ်မှာကိုကိုယ့်အိမ်ပေါ်ကိုပိုက်ကွန်ပြဖမ်းတဲ့အော်လေထောင်လေးလာချခံတဲ့လူတွေအခုမေးလာခဲ့တယ်။ပြည်သူလူထုမတရားနဲ့နာဆုံးချုပ်မှုအများကြီးဖြစ်နေသူတို့ကာကွယ်ပေးပါ။ဘယ်တော့မှဖြစ်တာ။ဟုတ်ကဲ့ထောင်ချခံတဲ့လူရှိတယ်။ဩ session နေတော့ဒီဒေသတွင်းမှာဖြစ်နေတာ session နေရှိ။ဩဟုတ်ကဲ့။ရေမှုကူမှတည်လဲဆိုတော့တောင်းမယ်မှာဝန်နေပါလား။နောက်ဖြစ်နေတာ session နေရှိပါဘူး။မတရားဖမ်းခံတဲ့ကိစ္စထောင်ချခံတဲ့ကိစ္စ။ကျွန်တော်ဒီမှာရေးလေးခဲ့စေလား။ဒီမြေတဲ့ဘူးတော့တော့မရှိဘူး။လက်တလို့ရှိမရှိဆိုတော့လက်ခံရတဲ့လူ၃ယောက်ကိုကျွန်တော်အခုပဲမေးလာခဲ့တယ်။ကျွန်တော်မသိဘူးဆိုတော့ဖွင့်ထားတယ်ဟုတ်ကဲ့အဲ့ဒါမရှိဘူးဆိုပြောလို့ပါဟုတ်တလောနဲ့ဖြစ်3ရက်ပဲရှိတယ်အဲ့ဒါ cross point တာလေဟုတ်ကဲ့ cross point လည်းပဲပေါ့ကျွန်တော်တို့ပြည်သူလူထုဘက်ကပဲရည်ထွားရလို့လေပြည်သူလူထုဘက်ကပဲရည်တည်ပြည်သူလူထုလည်းအဆုံးပြပဲလေညှင်းမှန်းခံရရင်ပြစ်တဲ့ခတ်တဲ့သူကတရားမပြစ်ခတ်ခွင့်ရှိတဲ့လူလားကျွန်တော်မေးလဲမဟုတ်ဘူးဆိုရင်သူ့မှာကျူးလွန်တယ်လက်နက်ကတော့မရှိဘူးဒါပေါ့တမှုဖွင့်ပေးထားတယ်ဥပဒေနဲ့အညီမှုဖွင့်ပေးထားတယ်ဟုတ်ကဲ့ဟုတ်ကဲ့စစ်ဆေးဆောင်ရွက်လည်းရှိတယ်ဟုတ်ကဲ့ဒါပေမဲ့တစ်ဖက်ကလည်းပြန်ပြီးတော့အမှုဖွင့်ထားတယ်ချစ်စစ်ဆောင်ရွက်လည်းရှိတယ် cross key ဖြစ်ပါတယ်ကုတ်တဆိုင်ပါတရားရုံးနဲ့အဆုံးပြပါဟုတ်တယ်လက်ဆောင်လည်းဂျုံလုံးလေးပါညတော့ကလည်းအဲ့လိုမျိုးရိုင်းတဲ့မှုဖြစ်စဉ်တစ်ခုဖြစ်တယ်ရှိပါဘူးလုံးဝမရှိပါဘူးနော်လုံးဝမရှိပါဘူးကိုယ်တိုင်ပြောပါတယ်နော်မရှိပါဘူးဟောလာဟာလာဖြစ်ပါလိမ့်မယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကဘယ်မှာဖြစ်တာနေပါဒီရွာထဲမှာလို့ပြောလို့ကျွန်တော်လာတာသတင်းတွေတော်တော်ကြေကြေပြန့်ထွက်နေဒီထဲမှာထိုက်ရိုက်ခံရတယ်အင်ဒီဂျီတယောက်ကလပားစီတယောက်ကကျောင်းရာသီကျောင်းတောင်တူကျောင်းတူရှိပါဘူးမရှိပါဘူးထိုက်ရိုက်တယ် yes ကမှလာပြီးအမှုဖွင့်တာလည်းမရှိပါဘူးသတင်းအနေနဲ့လည်းမကြောက်ပါဘူးဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုတော့ဝန်တာပါဒါပေမဲ့ကြီးရလူလူကတော့တခြင်းကတော့မှားလဲမှားတာပဲဖြစ်နေပြီတီတူရက်သက်ဖွဲ့ရောက်ရှိနေတဲ့အကြောင်းအရာနဲ့ပတ်သက်ပြီးကြီးရလူလူမပြုံးနိုင်ဘူးဖြစ်နေတယ်ကျွန်တော်တို့ပြောလိုက်တဲ့စကားကြားလိုက်ရတော့ရွာကာကိုလာတာမဟုတ်ဘူးဆိုတဲ့စကားသိဝန်တဲ့ကိုကောင်းတယ်လို့ကျွန်တော်ထင်တယ်ကျွန်တော်တို့ကအားလုံးအတွက်ပဲဟုတ်ကဲ့မြန်မာနိုင်ငံရက်သက်ဖွဲ့ကိုလေသူတို့ရှိနေပါရဲ့နဲ့လူကြီးတယောက်လုံချုံကြီးတို့လက်နက်တွေနဲ့ဆောက်ရှောက်လို့သူတို့ကဟိုဒဘုံဒုကန်ရန်သူတွေဖြစ်နေတာစိတ်မကောင်းဘူးပေါ့ကွာသူတို့ကဟုတ်တယ်မလား150လောက်ကြီးနေလာပြီးတော့ရွာထဲမှာလာဆိုတော့လည်းမဟုတ်ဘူးအင်းတစ်ခုမှလာနေလို့ဆိုတော့အမျိုးမြင်တာပေါ့ဗျာပြည်သူရတဲ့ဘက်ဆိုတော့ပြည်သူတွေကြားတော့လာလာပြည်သူမှာဗာပေးရန်ဆိုအနေရှိနေတယ်လေဗာပြည်ကြီးနေဆက်မှုရှိနေတယ်အကုန်လုံးဒုံပိစီပတ်စီကာကွယ်ပေးရမတော်ဘူးပြည်သူဝင်နေဆမ်းရမယ်လူလာတာသားမျိုးမျိုးစုံနဲ့အကာအကွယ်ပေးနေတယ်ပြည်သူဟုတ်ကဲ့ပြည်သူနော်ပြည်သူအကာအကွယ်ပေးနေပါတယ်ဥပဒေပေါ့အတွင်းရအောင်ဟုတ်ကဲ့ဥပဒေနဲ့အညီနေထိုင်တဲ့ပြည်သူတွေကိုကျွန်တော်တို့အကာအကွယ်ပေးနေဟုတ်ကဲ့ကျေအဲ့တော့ဒီနေ့ကတော့ဒါအချိန်ရောက်ပြီဒီမှာအဆက်နှစ်ယောက်ကျွန်တော်ဒီအသေးသေးဖတ်ပြမယ်ဒီဆက်ရှင်နေလုံးလုံးကျွန်တော်ရွာဖြစ်ခဲ့တဲ့ဖြစ်စဉ်တွေပတ်သက်ကျွန်တော်မှတ်တမ်းယူမှာနော်ကျွန်တော်တို့ရင်ထဲမှာရှိတဲ့အတိုင်းဖြစ်စီခြင်းတဲ့အတိုင်းတွတ်တော်နဲ့ငငတော်တမလိုက်ရှိစီခြင်းတဲ့အတိုင်းကျွန်တော်တို့ပြောပါအခုကဖြစ်ပြောင်းသွားပါပြီနော်ကျွန်တော်တို့ကပြည်သူ့ဘက်ကရက်ပြီးတော့ပြည်သူ့ရက်တဲ့ဘက်ကောင်းရင်ကောင်းတယ်လို့ပြည်သူ့ဘက်ကပုံဆောင်တယ်ပြည်သူ့ဘက်ကမကောင်းရင်မကောင်းလို့ကျွန်တော်တော့ဆွဲထုတ်ရေးမှာဒီဦးနောင်စူးစမ်းမှာဒါတော့ကျွန်တော်ပြောရင်ပြောပါကျွန်တော်နိုင်ငံရေးသမားဖြစ်တယ်ကျွန်တော်တို့မှားနေလဲအရေးကြီးလို့ရတယ်ကျွန်တော်မှားအောင်လို့ဟုတ်ပြီနော်ဥပဒေထဲကနေလေကျွန်တော်တို့ကလည်းတို့လိုမျိုးအတိုင်းပဲကျွန်တော်တို့ကပြည်သူဖက်တော်သားဖြစ်တဲ့ပြည်သူ့ရတဲ့ဘွယ်ပြည်သူမျိုးနဲ့ပြန်ပြန်ဆောက်ကြည့်ဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်တို့ပုံမှန်လေးပြောတယ်ပြီးတော့ပုံပြီးတော့ကာသွားနေကျွန်တော်တို့ကလည်းကာဝေးဝင်နေအောင်ပါကျွန်တော်တို့ကလည်းမှတ်ကြောက်တင်ခံနိုင်တဲ့ရတဲ့ဖွဲ့ဝင်တွေဖြစ်အောင်ကြိုးစားပါဟုတ်ကဲ့ပါကြိုးစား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 ပါဟောခစ်ပြောင်းသွားပြီစနစ်ပြောင်းသွားပြီအုပ်ချုပ်ရေးပိုင်းဆိုင်ရာလည်းပြောင်းလဲပါပြီဆိုတော့တန်တီဆွဲတည်လာခဲ့တဲ့ခင်ဟောအညီချင်းဟောင်းတွေအားလုံးဖယ်ပြီးတော့ပြည်သူအားကိုးတဲ့ပြည်သူရတဲ့ဖွဲ့ဖြစ်အောင်လုပ်ဖို့လုပ်မှတ်ကြောက်တင်ခံနိုင်တဲ့ရတဲ့ဖွဲ့ဝင်တွေကြိုးစားပါဟုတ်ကဲ့လမ်းတော့တူကြတဲ့နှစ်ပွင့်တဲ့ရေးလေးတော့အစိမ်းမကောင်းစွာပဲဗျဒီလိုရေးမျိုးတော့ပြင်ပြောင်းလဲပြရအောင်မယ်ပြည်သူလူထုဘသူကပဲနှုတ်ဆက်ဆက်သူ့အနေနဲ့ပြုံးချွင်ချူတာဆိုနှုတ်ဆက်ရမှတောင်းဝန်ရှိပါတယ်ကျွန်တော်တို့လို့ဒါကျွန်တော်တို့ဒလီဗီမဟုတ်ပါဘူးခွတာစားတော့တက်တက်ဝတာကျွန်တော်နှုတ်ဆက်တာတော့မှတတော်ကိုမျက်နှာ12ခေါက်ချိုးလောက်နဲ့ကျွန်တော်တို့တုတ်ပြန်နေကြဒါပြည်သူ့ရဲ့ဘွေရဲ့တန်တီမဟုတ်ဘူးမှတ်တမ်းနေပါပါတယ်ဒီလိုမှတွေ့ရတယ်တပ်ပုံပြန်ထုတ်ပြလို့ရပါတယ်ဟိုဘက်ကမ်းပါပါဟိုဘက်ကမ်းပါအဲ့တော့အဲ့လိုမျိုးပြည်သူ့ရဲ့ဘွေဝင်တွေတယောက်တည်းရှိရပါတယ်ကျွန်တော်ဘက်ကဟိုတပ်ပုံဝင်တွေတကယ်လို့
ဆက်ခါနာခင်မပြေဘူးဟုတ်ပါဘူးနော်ကျွန်တော်တို့ကမှတ်တမ်းအကုန်လုံးပါတယ်ဆိုတော့လေဒါပြောမကောင်းဘူးပေါ့နော်ကျွန်တော်တို့ကပြည်သူဘက်တော်သားအနေနဲ့ပြည်သူမီဒီယာအနေနဲ့ပြည်သူလူလူအကြောင်းမိကောင်းထုတ်ပြန်နိုင်ကိုလိုက်လေ့လာတာဆိုတော့တူချင်းတယောက်ချင်းပြုံပြုံတုံ့ပြန်ပုံအစားမှတ်တမ်းမဝင်သွားတဲ့အခါတနေ့ငခုမတကောင်ကြောင့်ပြေလုံးပို့တာကြောင့်မကောင်းဘူးပေါ့အဲ့ဒါလည်းပြည်သူတတိ
轮流抽烟呢，几几几几批的。他说，几度温差的批的，这几度那个大热气。几点了？我洗又洗啊，没有。几点了？没洗又洗啊。洗又洗啊，把几度来打的了。我现在如果飘到那，就那就咋没？我也有不光帮我们。三千遍嘛呗，还是说那空巴的空那么长？六年吧，那个那个。好的，那个拿来六万没？过几年的六万，把过几年过不掉的，这都是那边龙说，过几年高没高，过过不掉的。慢慢的，那不光上月比较，就那肉俺阿伯打出来，就那俺阿伯现在打出来，打出来看我现在没，把都单斤高没，哪个高没，比比都高没，就那面都里在来打么了八万，比比打么高没，就那六六万嘛。我讲那六点过没水没路，都没俺那些细路，亚路几几的路，前台人亚路的他妈的太严重了。他原